မဲစင်းမှားညွန်းတဲ့ကိစ္စရွေးကောက်ပွဲဒုံကာလမှာဖြစ်ခဲ့တဲ့တရားမဲ့ပြုချက်မှုတွေဒါကိုအခြေတည်လိုက်တာနိုင်ငံတော်ကဒါကိုပဲပြောတာဒါပေမဲ့ဒီမတိုင်မှာဖြစ်ခဲ့တဲ့ကအတိတ်ကာလကဖြစ်ခဲ့တဲ့အမျိုးဘာသာသာသနာဖြစ်တဲ့ဘုရားဒီကျမခါတို့ဒီမှာဘုရားရှင်တော်ရှိပါဘူးအမျိုးဘာသာသာသနာနဲ့ပတ်သက်တဲ့ကိစ္စတွေအမျိုးသားရေးနဲ့ပတ်သက်တဲ့ကိစ္စတွေအမျိုးသားရေးတစ်ချင်းကအဲ့ဒါခင်မမီတော့ဘူးလို့ပြောနေတဲ့လူတွေကျောင်းမှာရှိတဲ့အဲ့ဒါမကျောင်းမနာတာပညာရေးစနစ်တွေတွတ်တွတ်နဲ့စနစ်တွေတကယ်အားလုံးပြောရတယ်ဒါတွေကိုတိုက်ပြီးတာထက်မပြောပါဘူးတော့ခရစ်ဒီလိုအခြေအနေကြောင့်ဒါတွေလောက်ရတယ်